မြန်မာနိုင်ငံမှာမွေးမြူထုတ်လုပ်တဲ့ပြားရည်ကိုပြည်ပနိုင်ငံတွေထဲမှာဂျပန်နိုင်ငံကတန့်ကျင်အများဆုံးတင်သွင်းထားကြောင်းမွေးမြူရည်နှင့်ကုသရေးဦးစီးဌာနလက်အောက်ကပြားလုပ်ငန်းဌာနပြားမွေးမြူမှုဖွံ့ဖြိုးရေးဌာနခွဲကနေသိရပါတယ်။ယခုပန္နာနှင့်နိုဝင်ဘာလကုန်အထိ၈လအတွင်းပြည်ပနိုင်ငံတွေထံပြားရည်မက်ထရစ်တန် 1,441 ဒသမ1နှစ်တန်ထဲမှာဂျပန်နိုင်ငံရဲ့တင်သွင်းမှုက 948 ဒသမ6နှစ်မက်ထရစ်တန်အထိရှိခဲ့ပါတယ်။ပြည်ပနိုင်ငံတွေဖြစ်တဲ့ထိုင်း၊ဂျပန်၊တောင်ကိုရီးယားနဲ့တရုတ်နိုင်ငံတို့ကိုမြန်မာပြားရည်ကိုအဓိကထားပြီးတင်ပို့ပါတယ်။ဂျပန်နိုင်ငံကနေတော့ဝယ်လိုအားအများဆုံးရရှိထားပါတယ်လို့ပြားမွေးမြူမှုဖွံ့ဖြိုးရေးဌာနကွဲမှဒုတိယညွှန်ကြားရေးမှူးဖြစ်သူကပြောပါတယ်။ဧပြီလ1ရက်ကနေနိုဝင်ဘာလကုန်အထိပြည်ပကိုပြားရည်မက်ထရစ်တန် 1,400 ကျော်တင်ပို့ထားပြီးပို့ကုန်ဝင်ငွေအဖြစ်အမေရိကန်ဒေါ်လာ 1.162 တန်းကျော်ရရှိထားပါတယ်။ပြားရည်ကိုပုဂ္ဂလိကခန္ဓာကနေပြည်ပဈေးကွက်သို့ပင်လယ်ရေချောင်းနဲ့နေဆက်ကုန်သွယ်ရေးလမ်းကြောင်းတွေကတဆင့်တင်ပို့နေတာဖြစ်ပြီးပုံမှန်ကုန်သွယ်ရေးဖြစ်တဲ့ပင်လယ်ရေချောင်းမှ 1,961.1 မက်ထရစ်တန်နဲ့နေဆက်ကုန်သွယ်ရေးမှမက်ထရစ်တန် 150 တင်ပို့ထားပါတယ်။ပြားရည်ကိုပြည်တွင်းမှာဈေးဝအဖြစ်အသုံးပြုသလိုပြည်ပဈေးကွက်စီတင်ပို့ရောင်းချနိုင်တာကြောင့်နိုင်ငံခြားဝင်ငွေရရှိနေကြောင်းပြားမွေးမြူမှုဖွံ့ဖြိုးရေးဌာနကွဲမှတာဝန်ရှိသူကပြောပါတယ်။ပြပစည်းကွက်အတွင်းမြမပြားရည်တံတန်ပေါက်ဈေးကအမေရိကန်ဒေါ်လာ 2,500 ကနေ 3,000 အကြာရရှိနေပြီးပြားရည်ထုတ်လုပ်မှုကနှစ်စဉ်တန်ချိန် 3,000 ခန့်အထိရှိပါတယ်။လက်ရှိမှာပြားလုပ်ငန်းဌာနကမြို့နယ်73မြို့နယ်မှာအစိုးရပိုင်းပြားမွေးမြူရေးစခန်း32ခုဖွင့်လှစ်ထားပါတယ်။မြမပြားရည်ကိုဂျပန်ထိုင်းကိုရီးယားနိုင်ငံတွေအပြင်တရုတ်ဆော်ရီအာရေဗျအမေရိကန်စင်ကာပူနဲ့ဥရောပဈေးကွက်တွေစီလည်းတင်ပို့ရောင်းချလျက်ရှိကြောင်းမှာခင်ဗျာ။